အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါဒါ Champion League ပြိုင်ပွဲရဲ့ဒါအုပ်စုအဆင့်ပွဲစဉ်တွေရဲ့ပွဲစဉ်လေးကိုဒီကနေ့ဆက်ကစားတာပေါ့လေအုပ်စု A မှာမဝင်တဲ့ Napoli နဲ့ IS ကဲ Ranger ရဲ့ Liverpool ရဲ့ပေါ့လေ Liverpool ကတော့ဒါဒီအုပ်စုမှာဒီလက်ရှိမှာလဲဒီအုပ်စုတွေမှာဖွင့်ပွဲမှာ Napoli ကိုရှုံးတာကလွဲရင်ဒါသူတို့ဘက်ကလက်ရှိခြေစွမ်းရအကောင်းဆုံးအတည်ငြိမ်တဲ့အသင့်တသင့်အနေနဲ့ပြသထားတယ်ဒါဟိုတနေ့ကဒီ Arsenal ကိုသူတို့ရှုံးသွားခဲ့သလိုဒီနေ့ပွဲမှာလည်းဥဆောင်ကိုသူတို့ပေးခဲ့ရပေမဲ့ Liverpool အသင်းနဲ့ Ranger အသင်းမှာ Champions League အဆင့်တန်ဘလောက်ကွာခြားလဲဆိုတာကိုပြသခဲ့တဲ့ပွဲလေးဖြစ်ပါတယ်ဒါဒီနေ့ပွဲမှာ Mo Salah ကလူစားဝင်လာခဲ့ပြီးမှ6မိနစ်နဲ့7စက္ကန့်အတွင်းမှာအမြန်ဆုံး Champions League သမိုင်းမှာ Hat-trick သွင်းနိုင်တဲ့မှတ်တမ်းဝင်ခဲ့တာဖြစ်တယ်ဆိုတော့ Ranger နဲ့ Liverpool ကြားမှာ quality အပြင် different အများကြီးဖြစ်တယ် Liverpool ကဒါပထမပိုင်းမှာလည်းတိုက်စစ်ပိုင်းမှာသူတို့ဘက်ကအဓိကကစားမအချို့ကိုနားထားပြီးတော့ဒါ 4-4-2 formation ပေါ့လေဒါ Firmino နဲ့ Darwin Nunez ကိုထားတယ်ပြီးတော့မှ Cavallo ရဲ့ Fabinho ရဲ့ Henderson ရဲ့ဒါ Javier Elio ရဲ့ထားပြီးတော့မှ Cancel မှာ Simicat ရဲ့ Van Dijk ရဲ့ Knati ရဲ့ Joe Gomez ကိုသူမ Alisson ပေါ့လေဒါပွဲကတော့ဒါပွဲစတဲ့ကဒါလီဗာပူးအနေနဲ့ပွဲကိုစုံမထားပေမဲ့အထူးသဖြင့်ဒုတိယပိုင်းမှာခြေစွမ်းအရန်ပြသွားတာဒုတိယပိုင်းမှာသွင်းသွားတဲ့ဂိုးတွေဟာအရေးသွင်းမြင့်တဲ့သွင်းဂိုးတွေဖြစ်သလိုဒါလီဗာပူးအတွက်ဇက်တိုက်ပေါ့လေဒါပထမပိုင်းမှာဒီစကော့ဒီအယ်ဖီကဒါရိန်ဂျာအတွက်ဒါနှစ်ပေါင်း10နှစ်အတွင်းမှာပထမဆုံးချန်ပီယံလိသွင်းဂိုးသွင်းတယ်ဒါမဲ့လေအဲ့သွင်းဂိုးသွင်းပြီးတဲ့အချိန်မှာလီဗာပူးကတောက်လျှောက်တိုက်စစ်စတာပဲဒါရောဘတ်တိုဖာမီနိုရဲ့ပါနမှုပေါ့လေညာတော်မှန်ကဒီဆမိတ်ကက်ရဲ့ဒါ cross မတိုင်ခင်တည်းက Firmino ကိုဒီစပြီးတော့ဒီဘဲတောင်ပံကနေ free kick sorry တောက်ကံပေါ်ကံတာပေါ့လေထောင်းစံတိုင်းတိုက်စစ်မှုတယောက်က near post မှာတွားပြီးတော့လှလပပဖြတ်တိုက်ပြီးတော့ 1-1 ဖြစ်သွားတယ်1-1ပထမပိုင်းမှာ Ranger ဒီရှီမှာ promising တွေတွေ့ပေမဲ့ Liverpool ကတော့ဒါတားတယ်ဒါပေမဲ့ဒုတိယပိုင်းရောက်တဲ့အခါမှာ Roberto Firmino ဟို live ပေါ်ပြစ်လာတယ်ဒါချပေးလိုက်တဲ့အလုံးဆိုရင်ဒါ Joe Gomez ရဲ့ pinpoint cross ပေါ့လေဒါ cross ကနေ Firmino ကဒီဥဆောင်ကိုသွင်းတယ်။နောက်တိတ်မကြဘူး Roberto Firmino ရဲ့ pass ကနေပဲ Darwin Nunez ကတတိယကိုသွင်းတယ်။အဲ့အချိန်မှာ Liverpool က all over ဖြစ်သွားတယ်။ Liverpool အနေနဲ့ဒါ Manchester City နဲ့ပွဲရှိတဲ့အကြောင်းသူတို့ရဲ့အဓိကကစားမအချို့ကိုအနားပေးနေရင်ကဒုတိယပိုင်းမှာ Mo Salah ဝင်လာခဲ့တာပေါ့လေ။ Salah ကဒါ Liverpool ရဲ့တိုက်စစ်ပိုင်းမှာဒီ68မိနစ်မှာ Darwin Nunez အစာဝင်လာခဲ့တယ်ဒါသူဝင်လာခဲ့ပြီးပြီးချက်မှာ Liverpool ကဇက်တိုက်ကိုရခဲ့တယ်68မိနစ်မှာ Darwin Nunez အစာဝင်လာပြီးတော့86မိနစ်မှာ Mo Salah ကပထမဂိုးတွင် Diogo Jota ကြောင့်ပြီးတာကနေသူပထမဂိုးသွင်းတယ်နောက်80မိနစ်80မှာ Jota ဖန်တီးပေးတာကနေဒုတိယဂိုးနဲ့81မိနစ်မှာပဲနောက်ထပ်တစ်ခု Jota ဖန်တီးပေးတာပေါ့လေ Jota ကတော့ဒါ Mo Salah ကို3ဂိုးသလုံးကိုဖန်တီးသွားသလို Salah ကလည်း6မိနစ်နဲ့7စက္ကန့်အတွင်းhat-trick သွင်းနိုင်ခဲ့သလိုဒါ Champions League ပြိုင်ပွဲမှာသူတို့၅ဂိုးမြောက်သွင်းနိုင်ခဲ့သလို Champions League သမိုင်းမှာအမြန်ဆုံး hat-trick သွင်းနိုင်တဲ့ကစားသမားဖြစ်တယ်နောက်တစ်ခုကပွဲပြီးကနေကြမှဒီ Javier Elias ကဒီအဓိကတော့ Javier Elias ဆိုတာထက်ပေါ့လေညာတောင်ပံကဆလာဖန်ပေးလိုက်တဲ့အလုံးကနေဒီ Jota အပိုင်ကန်တာကိုကိုသမားဆေးလို့ပြတ်ထွက်တာကို Elias သွင်းသွားတာ Elias အတွက်လည်း Champions League သမိုင်းမှာဒီပထမဆုံးဂျီဂိုးသွင်းနိုင်တဲ့မှတ်တမ်းဝင်သွားတယ်ဆိုတော့ Liverpool နေနဲ့ Glasgow Rangers ရဲ့ကွင်းမှာဒါတကယ့်ကိုခြေစွမ်းပြပြီးတော့ခုနှစ်ဂိုးတကူဆိုတော့ Liverpool ကအခုဒီနှစ်ရာသီအတွက်မှာ Champion ခြေစွမ်းမပြနိုင်ပဲ struggle ဖြစ်နေတာကြားတယ်ဒါပေမဲ့လည်း Champion League မှာတော့တဖြည်းဖြည်းနဲ့သူတို့ဒါခြေစွမ်းပြတော့ Ranger နဲ့ကစားတဲ့နှစ်ကြော့သလုံးမှာစုစုပေါင်း6ဂိုးသွင်းပြီးတော့တကူပဲပြန်ပေးရတယ်ဒါကိုကြည့်ချင်ပြီ Liverpool ဟာ Champion League ပြိုင်ပွဲမှာတော့ဘလောက်ထိအဆင့်တန်းရှိလဲဆိုတဲ့အချက်ပေါ့လေနောက်တစ်ခုကဒီပွဲမှာအဓိကပြောချင်တာတော့ဒါ Liverpool တိုက်စစ်ပိုင်းက Firmino ရဲ့ဆွမ်းဆောင်ရည်ဒီကိုယုံကြည်မှုတွေပျောက်ဆုံးနေတဲ့ဆာလာရဲ့ဆွမ်းဆောင်ရည်ဒါဝင်နူးညက်ဆွမ်းဆောင်ရည်အပါဝင်တိုက်စစ်မှုတွေအားလုံးဒီတစ်ဖက်ကဒီဒီဂိုဂျိုတာဆိုလဲချန်ပီယံလိသမိုင်းမှာဟက်ထရစ်ရတဲ့3ချိန်လုံးဖန်တီးပေးတာကဒါ Frank Ribery နောက်ပိုင်းမှာပထမဆုံးချိန်ပေါ့လေ Ribery က2012ခုနှစ်မတ်လတုန်းက Mario Gomez ကို Hat-trick အတုံးက3ချိန်ဘာစင်နဲ့ပွဲမှာ3ချိန်ဖန်တီးပေးခဲ့ပြီးနောက်ပိုင်းကစားမတယောက်ထဲကနေတယောက်ထဲကိုပဲ3ချိန်လုံး hat-trick ဖန်တီးပေးတဲ့နောက်ထပ်ကစားမအဖြစ်မှတ်တမ်းနေခဲ့တယ်ဆာလာကတော့ချန်ပီယံလိသမိုင်းမှာ Quickest Champion League hat-trick ပေါ့လေဒါတမိုင်းတစ်လျှောက်မှာ6မိနစ်နဲ့7စက္ကန့်အတွင်းမှာ hat-trick သွင်းနိုင်ခဲ့တယ်ဝင်စားလူစားဝင်လာခဲ့ပြီးမှ86 80 87မိနစ်မှာ3ဂိုးသွင်းနိုင်ခဲ့ပြီးတော့ဒါ Liverpool အနေနဲ့ Manchester City နဲ့ပွဲမှာသူတို့ယုံကြည်မှုအပြည့်အဝရှိနေတယ်ဆိုတဲ့ပုံစံမျိုးလေဒီကြားမှာ Andy Robertson လည်းပြန်ကောင်းလာပြီဆိုတော့ Liverpool ကတော့သိကြတာတော့ Trent ကလွဲရင်Strike နဲ့ DS ကလွဲရင်လူဆုံးပေါ့လေဒါလက်ရှိအခြေအနေက Liverpool ဒီနေ့ပွဲကိုဘာသွားတွေ့ရလဲဆိုရုံကြည်မှုပျောက်ဆုံးနေတဲ့ Salah ဂိုးသွင်းရုံနဲ့မက Hat-trick နဲ့ရုံကြည်မှုပြန်ရတယ်
ဒါတာဝန်နူးရဲ့လည်းနှစ်ပွဲဆက်6သွင်းနဲ့ဖမီနိုကတော့ပုံမှန်တိုင်းလီဗာပူးရဲ့အကောင်းဆုံးကစားမဖြစ်ဆက်ပြီးခြေစွမ်းပြပြီးတော့ဒါသူတို့အဝေးကွင်းမှာခြေစွမ်းပြပြီးနိုင်ပွဲရသွားတယ်။ဒါပေမဲ့ဒီအုပ်စုမှာတကယ်ဥဆောင်နေတဲ့အသင်းကနာပိုလီပေါ့လေ။ဒါနာပိုလီကအုပ်စုတွေမှာအကောင်းဆုံးခြေစွမ်းပြသလိုအိမ်ကွင်းမှာ IS ကို၄ဂိုး၂ဂိုးနိုင်နေ။ထုံးစံတိုင်းနာပိုလီဟာဒီနှစ်ရာသီဥရောပတိုင်လုံးမှာ excited ဖြစ်စရာအကောင်းဆုံးခြေစွမ်းကိုပြတ်တာပြီးတကယ်ကိုခြေစွမ်းပြပထမပိုင်းမှာတည်းက2ဂိုးပေါ့လေဒါဒီနှစ်ရာသီမှာနာပိုလီရဲ့တိုက်စစ်ပိုင်းမှာအော်စီမန်ရှိတယ်ရက်စပီတိုရီရှိမယ်လဇာနိုရှိမယ်တကယ်တိုက်စစ်ပိုင်းကစုံတယ်ဗျအခုသူတို့ရဲ့လူငယ်ကစားမဂျိုဂျီဒီဂျိုဂျီယာလူငယ်ကစားမလေးလည်းရှိတယ်ပထမပိုင်းမှာလဇာနိုရဲ့2ဂိုးရောနောက်ရက်စပီတိုရီရဲ့2ဂိုးသွင်းပြီးတော့ဒါ3ဂိုးသွင်းတယ်အဲ့3ဂိုးအတွက်ဂိုးကနေစပြီးတော့ပွဲကိုထိ ंछ ုပ်ပြီးတော့မှ classing ကတကူပြန်သွင်းတယ်။ဒါပေမဲ့လေဒီ Napoli ကဒီ62မိနစ်မှာ penalty ရတော့ကို Osimhen ပုံမှန်အဖြစ်က Osimhen ကိုသွင်းတယ်။ဒါပေမဲ့ Osimhen ကအရာကိုမကန်မဲနဲ့ပြေးလိုက်ပြီးတော့မှ Georgia သားကတကူသွင်းပြီးတော့မှဒါဟိုဘက်က Steven Bergwijn တို့ penalty ပြန်လို့ပွဲကမှန်တိုင်းပြောရင်ပေးသက်တည်း excited ဖြစ်စရာအပြန်အလှန်သွင်းဂိုးလေးတွေသွင်းတယ်။ဒါပေမဲ့လေ89မိနစ်မှာVictor Osimhen ကတတိယကိုနောက်ဆုံးကိုထပ်သွင်းလို့ 4-2 ဖြစ်သွားတယ်ဆိုတော့ Napoli ကတော့ဒီအုပ်စုမှာ Champions League မှာ၄ပွဲကန်၄ပွဲစလုံးနိုင်တယ်ဗောလေသူတို့တသိမ်းပဲ၄ပွဲစလုံးနိုင်ပြီးတော့နောက်ဆင့်ကိုတက်သွားနိုင်ကြဆိုဒီနေ့ရာသီ Champions League မှာတော့ Napoli ဟာအကောင်းဆုံးဗောလေဒါခြေစွမ်းပြတယ်လက်ရှိမှာ Erling Haaland က၅ဂိုးသွင်းသူတို့ Liverpool ရဲ့ Mo Salah ဆိုရင်လည်းဒါလက်ရှိမှာ၅ဂိုးသွင်းနိုင်ခဲ့ပြီးတော့ဒါတစ်ချိန်ထဲမှာပဲဒီ Napoli ကတော့ဒါ Respectori ကတော့တောက်လျှောက်ခြေစွမ်းပြပြီးတော့အခုစုစုပေါင်းသူ၄ဂိုးသွင်းထားတာပေါ့လေဒါလက်ရှိချိန်နေရ Liverpool နဲ့ဒါဘယ်လိုပြောမလဲဒီတစ်ဖက်က Napoli တို့နောက်ဆင့်က Napoli ကတော့နောက်ဆင့်တိကျပေါင်းတက်သွားပြီ Liverpool အနေနဲ့ IS ကိုဝေးခွင်းမှာရှုံးပွဲမရှိကစားဖို့လိုအပ်သလိုတစ်ချိန်တည်းမှာပဲ Napoli နဲ့ပွဲမှာတမတ်လောက်ရရင် Liverpool က IS ကိုရှုံးနေတဲ့အချိန်မှာ Napoli နဲ့ပွဲမှာတမတ်ရရင်သူတို့က chance များတယ်သူတို့နောက်ဆင့်တက်သွားမှာဘာဖြစ်ဖြစ်ဒါ Liverpool နဲ့ဆာလာအတွက်ယုံကြည်မှုအများကြီးပြင်ရသလိုဒါဝင်နူးညက်လီဗာပူးကဒါဝင်နူးညက်ဆာလာဒီတစ်ဖက်ကဂျိုတာနဲ့ဖမီနိုတို့တိုက်စစ်တွေအားလုံးခြေစွမ်းပြပြီးတော့ဒါနိုင်ပွဲရတယ်ဒါပေမဲ့ရက်တကန်ပေါ်လေးလီဗာပူးကဥဆောင်ကိုတော့ပေးနေရစေဖြစ်ပါတယ်ဒါလီဗာပူးအနေနဲ့ချန်ပီယံလိမှာ response ပြန်လုပ်နိုင်ခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်